မင်္ဂလာပါရှင်မနေ့လေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမဆုံး BGAT နိုင်ငံအလုံးကရင်အမျိုးသားတပ်မတော် KNA အဖြစ်ပြောင်းလဲရည်တည်မီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်နေခြားဆောင်တဲ့ BGAT နိုင်ငံအလုံးစစ်ကောင်စီလက်အောက်မှာခွဲထွက်ပြီးကရင်အမျိုးသားတပ်မတော်အဖြစ်ပြောင်းလဲဖွဲ့စည်းရည်တယံတွေးဆောင်ဈေးရွေဆုံးဖြတ်ခဲ့ပြီးဖြစ်ကြောင်းအဖွဲတော်ဝင်ရှိသူများထံကကြားရပါဗ စိတ်ကောင်စီကပေးတဲ့လာစာနဲ့အထောက်ပံ့ကိုမယူတော့ဘဲ KNY တပ်ဖွဲ့တစ်ပြေတိကြားရည်တည်သွားမိကိစ္စနဲ့ပတ်သက်ပြီးပေးခဲ့တဲ့ဖေဖော်ဝါရီလနောက်ဆုံးပတ်မှာ BG တပ်နယ်လေးခုမှတပ်နယ်မှုများအလုံးတစ်ရောက်တဲ့အစီအွေမှာထို့သို့သဘောတူညီမှုနဲ့အတူဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းတပ်နယ်နှင့်ပြူဟာမှုဗိုလ်မှူးစောတင်ဝင်းကပြောကြားပါရယ်ဗိုလ်မှူးစောတင်ဝင်းကဗတ်တိုက်ပြောင်းဖို့ကျွန်တော်တို့တပ်နယ်လေးခုလုံးကသဘောတူပါတယ်ကျွန်တော်တို့တပ်နယ်အလုံး မဲရင်အကုံအမဲအတိုင်းဖြူရင်လဲအကုံဖြူသွားမယ်အထူးထုံးဖြတ်တာဖြစ်တဲ့တက်နယ်လေးကစစ်ကောင်စီတက်နဲ့ပြန်ပေါင်းမယ်လို့တရင်ထွက်တယ်လို့မဟုတ်ပါဘူးအစည်းအဝေးမှာအကုံသဘောတူပါတယ်အခုတချို့က BGS တစိမ့်ပဲဆက်တက်နေသေးတယ်တချို့ကစခန်းမှနေတာယူနီဖောင်းနဲ့ဝတ်တော့တယ်ဗတ်တစိမ့်ကဖြုတ်ထားလိုက်ပြီဟုပြောပါတယ် BGS တက်ဖွဲ့ဝင်အားလုံးဟာလက်ရှိအချိန်မှာ KNA ဗတ်တစိမ့်ပြောင်းလဲခြင်းမရှိသေးတော့လဲစစ်ကောင်စီအနေနဲ့အတိုင်းတာတစ်ခုအထိသိရှိထားပြီးဖြစ်ကြောင်းဝန်မှုသောတင်ဝင်ကပြေဆွတ်ပြောဆိုပါတယ် ဒီလိုပြောင်းတာကိုစိတ်ကောင်းစီဘက်ကတော့အဲ့ဒါကိုသူတို့သိပါတယ်ကျွန်တော်တို့ BG အဖြစ်ရည်တည်စင်နှုံးကလည်းကျွန်တော်တို့သူတို့အပြေအဝငြုံချခဲ့တာလဲမဟုတ်ဘူးကျွန်တော်တို့ကလည်းသူတို့ကိုအပြေအဝမငြုံချပါဘူးအခုလဲဒီလိုပဲသူတို့ဘက်ကကျွန်တော်တို့ကိုလုံးလုံးမရသေးလို့ရရရင်တော့သူတို့လဲကျွန်တော်တို့ကိုပြန်လုံးမှတေးချပါပဲဟုဗိုလ်မှုစောတင်ဝင်းကထပ်လောင်းပြောဆိုပါတယ် BJ အတက်ဖွဲ့ဝင်များအလုံး KNA အဖြစ်ပြောင်းလဲဖွဲ့စည်းမိ kể စားကိုယခုအချိန်ထိတရားဝင်ထုတ်ပြန်ထားခြင်းမရှိသေးတဲ့ oleh ၎င်းတို့ရဲ့ထိတ်ထုပ်နေမြေတွင်ရှိကြေးရွာတချို့မှာမူ ဒီအနေမှာတာဝန်ထမ်းဆောင်ရဖိတ်ခေါ်တဲ့ပိုစတာဆိုင်ပုံများ site ထူထားတဲ့ကိုတွေ့ရပါတယ်။လက်ရှိအချိန်မှာကရင်ပြည်နယ်ရဲ့မြို့တော်ဖအံအပါဝင်းနေရာတချို့မှာ BGL တပ်ဖွဲ့ဝင်အချို့ကစစ်ကောင်စီတပ်နဲ့အတူပူးပေါင်းလှောက်ဆောင်မှုများရှိသေးတော့လေ KNU ထိတ်ချုပ်နယ်မြေတွေမှာစကမ်းတော်တော်များများကိုပြန်လဲရုပ်သိမ်းလိုက်ပြီဖြစ်ကြောင်း BGL အဖွဲ့ကထုတ်ပြန်ပါတယ်။စကမ်းတော်တော်များများကိုပြန်လဲရုပ်သိမ်းလိုက်ပြီဖြစ်ကြောင်း BGL အဖွဲ့ဘက်ကထုတ်ပြန်ပါတယ်။ ပမှုစော်တင်ဝင်းကဒေရလူလူတချို့ကကျွန်တော်တို့ကရန်သူရဲ့အလို့ကိုဆက်လုအောင်မလားဆိုပြီးစိုးရိမ်တာတွေရှိတည်တယ်ကျွန်တော်ပြောချင်တာကတော့မစိုးရိမ်ချာပါနဲ့ကျွန်တော်တို့လုံးဝကိုမလောက်တော့ပါဘူးအဲ့ဒါကတရားရာဂိုင်နှုံးမှာပဲလို့ပြောချင်ပါတယ်ဒုတိယတစ်ခုကတော့ရန်သူကိုပြန်တိုက်ဖို့ကျွန်တော်တို့မှာအင်အားအပြည့်စုံလုံလုံလောက်လောက်ရှိပါတယ်ဒါပေမဲ့နိုင်ငံရေးအခြေအနေပေါ်မူတည်ပြီးကျွန်တော်တို့ပြည်သူတွေအိုးအိမ်ဆုံးခွာရမှုတွေမဖြစ်အောင်အေးအေးချမ်းချမ်းနေနိုင်ဖို့ကျွန်တော်တို့လှုပ်ဆောင်မှာဖြစ်တယ်ဟုပြောပါတယ် စစ်ကောင်စီတပ်ထံမှာလာစာမယူတော့ဘဲတိကျအဖွဲ့အစည်းဖြစ်ရက်တိတော့ရဲကိစ္စနဲ့ပတ်သက်ပြီးအာနာတိန်ဒုစစ်ကောင်ဆောင်စိုးဝင်းကိုရိုင်းပြီးခဲ့တဲ့ဇန်နဝါရီလကဖအံမျိုးမှာ BG ထိပ်ပိုင်းခေါဆောင်များနဲ့လာရောက်တွေ့ဆုံညှိနှိုင်းခဲ့တယ်လို့ပြည်လဲမှုမယားရှိခဲ့ကြောင်းသိရပါတယ် စစ်ကောင်စီတက်လက်အောင်ရှိကရင်ပြည်နယ်နေးချားဆောင်တဲ့ဘီဂျီအာဟာတက်နယ်လေးနဲ့တက်ရင်73ရင်းဖြစ်ဖွဲစည်းထားပါရယ်။နိုင်ပွဲမျိုးနယ်မှာလဲအမှတ်1.33 1.39 1.39က1.36တက်ရင်တို့အခြေချလှောက်ရှားသလိုဖပုံမျိုးနယ်မှာလဲအမှတ်1.33 1.34တက်ရင်မြောက်ရီမျိုးနယ်မှာလဲအမှတ်1.35 1.31 1.32 1.39 2.39 နှစ်တောင်ညာနှစ်နှစ်တိုင်ရင်များနဲ့ဂျာရင်းစိတ်ကြီးမျိုးနဲ့အမှတ်1တောင်ညာနှစ်တည်း1တောင်ညာနှစ်သုံးတိုင်ရင်တို့အခြေချလှုပ်ရှားလျက်ရှိကြောင်းသိရှိရပါသည်ဆက်လက်တည်ဆက်ပေးမဲ့ဒရင်အကြောင်းကတော့အေအေကြောင့်စစ်ရှုံးထွက်ပြေးလာတဲ့စစ်သား60ဝန်းကျင်ကိုချင်းတပ်ဖွဲ့ကအရှင်မိတိုင်ရင်မှုအပါဝင်အရာရှိတချို့ထိတ်ဆုံးတဲ့တွင်ကိုတင်ဆက်ပေးပါမယ် ရခိုင်တပ်တော်အေအေနဲ့တိုက်ပွဲတွေမှာဆိတ်ရှုံးပြီးထွက်ပြေးလာတဲ့စစ်ကောင်းစီတပ်ဖွဲ့ဝင်တွေကိုစစ်စင်ရေးတရရင်အနေနဲ့လိုက်လံတိုက်ခတ်ရမှာစစ်ကောင်းစီတရရင်မှုတအူအပါဝင်အရာရှိတချို့ကိုအသေးနောက်ထပ်တပ်ဖွဲ့ဝင်59ဦးကိုရောအရှင်ဖမ်းမိထားတယ်လို့စီရက်ဒိုင်အဖွဲ့ရဲ့အထွေထွေတွေ့ရမှု slide eye back ကပြောပါဗျာ။လို့အဲ့တဲ့အချက်လက်တွေမရသေးခင်အထီတော့ထိမ့်သိမ့်ပြီးတော့နိုင်ငံတကာဥပဒေနဲ့ညီဆောင်ရွက်သွားဖို့ရှိတယ်လို့ဖမ်းမိထားသူတွေနဲ့ပတ်သက်လို့သူကပြောပါဗျာ။ ဒီကရတဲ့ဇန်နဝါရီနေ့ဖေဖော်ဝါရီနှစ်လအတွင်း CDF ဒိုင်ထိမ့်ချုပ်နယ်မြေတွင်ရောက်လာတဲ့စစ်ကောင်စီတပ်တွေနဲ့ချင်းတော်လန့်ရေးတပ်တွေထိတွေ့တိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ရမှာခမာယာ၂၃၃တိုက်ရမှုဒုတိယဗိုလ်မှူးကြီးအောင်ထွန်းဗိုလ်မှူးတအုနဲ့ဗိုလ်ကြီး၂ဦးစတဲ့အရာရှိ၄ဦးကိုအသေဖမ်းမိခဲ့ပြီးစံတပ်ဖွဲ့ဝင်၄ကိုတော့အရှင်ဖမ်းမိခဲ့တာလို့ဆိုပါရစေ။အရှင်မိထားတဲ့သူတွေထဲမှာလည်းဗိုလ်မှူးအဆင့်ရှိသူ၃ဦးအပါအဝင်အရာရှိအဆင့်တရာဇင်ကျော်ပါဝင်တယ်လို့သိရပါရစေ။ မူမူတယောက်ကတော့ခမာယာ289ကဖြစ်တယ်ဂျန်နေဟာရီကတော့ကြောက်တော်ရို့ဟိုဘက်ဘူတိတောင်တို့ ਨੇ အသီးသီးကပြောင်းရွှေ့လာသူတွေလို့ slide eye back ကပြောပါတယ်အရှင်ဖမ်းမိထားသူတွေထဲမှာအပြင်းထန်ဒဏ်ရာရရှိထားသူခုနစ်ဦး ਨੇ အသေးစားထိခိုက်မိထားသူ15ဦးပါဝင်ပြီးသူတို့ကိုစီရီယက်ဒိုင်အဖွဲ့ရဲ့စစ်တပ်သားတွေကစီးကုသပေးထားရတယ်လို့သိရပါတယ် ဖမ်းမိထားတဲ့စစ်ကောင်စီအရာရှိတွေကိုလက်ရှိအချိန်ထိစစ်စေးမေးမြန်းထားချက်တွေအရာစစ်ရအောင်မှုကျွလွန်ထားသူမတွေ့ရသေးဘူးလို့ slide အိပ်တ်ကဆိုပါရယ်ဒါပေမဲ့ကျွန်တော်တို့ဆက်လက်စစ်ဆေးနေတော့မှာပဲဟုတ်သူကဆက်ပြောပါရယ် CID ထိုင်တပ်ဖွဲ့ဟာ2022ခုနှစ်အာနာသိမ့်ပြီးနောက်ပေါ်ပေါလာတဲ့ချင်းဒေါ်လာရေးတပ်ဖွဲ့တခုဖြစ်ပြီးရခိုင်နဲ့ချင်းပြည်နယ်အစက်ပလဝမြို့မှာအခြေစိုက်လှုပ်ရှားနေတာပါ ရခိုင်တပ်တော်အေအကပြီးခဲ့တဲ့နိုဝင်ဘာ23号ကစလို့ရခိုင်နဲ့ပလ္လဝဒေတာကစစ်ကောင်စီတပ်တွေကိုထိုးစစ်ဆင်ခဲ့ပြီးပလ္လဝမျိုးနယ်တခုလုံးကိုတော့ဇန်နဝါရီ23ရက်မှအပြည့်အသီးသိမ်းပိုက်နိုင်ခဲ့တယ်လို့အေအကထုတ်ပြန်ထားပါဗျ။ရခိုင်တပ်တော်နဲ့စစ်ကောင်စီတို့ကြားပလ္လဝဒေတာတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်နဲ့ရာချီနေဆက်ဖြက်ကြောကအိန္ဒိယနိုင်ငံနဲ့ထွက်ပြေးခဲ့ကြတာရှိတယ်လို့ဒေတာရင်းလို့ရှားတဲ့ချင်းဒေါ်လန်းရီတပ်တွေကလည်းထွက်ပြေးလာတဲ့စစ်ကောင်စီတပ်တွေကိုတိုက်ခိုက်ခဲ့ကြတာပါ။ အဲ့လိုထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်ချအညံ့ခံလာသူတွေလည်းရှိတယ်လို့စီရီးရဲ့ဒိုင်တပ်ဖွဲ့ထွေထွေထွေရီမှု slide impact ကပြောပါဗျ။သူတို့ကိုဝိုင်းဝန်းပိတ်ဆို့ပြီးတော့ခမရိုလက်နက်ချပါပေါ့မဟုတ်ရင်ပြစ်ခတ်ရလိမ့်မယ်ဆိုပြီးသူတို့ကိုခြိမ်းကပ်မှုတွေလုပ်တော့အလွဲတကူပဲလက်နက်အပ်အဖမ်းခံကြတာပါလို့သူကပြောပါတယ်။စစ်ကောင်စီတပ်ရဲ့ဘူတိဓာုံအခြေဆိုင်စကခ15လက်အောက်ခံခမာယာ233တပ်ရင်းမှုဒုတိယဗိုလ်မှူးကြီးအောင်ထွန်းဗိုလ်မှူးတအုပ်နဲ့ဗိုလ်ကြီးနှအုပ်ကတော့ ဖေဖရာဒီကိုနီယကလိမ့်ဆိုင်အောင်တိုက်ပွဲတွင်တည်ဆုံခဲ့ကြတယ်လို့ဆိုပါရယ်။အဲ့ဒီတိုက်ပွဲတွင်စစ်ကောင်စီဗိုလ်မှူးတအူဗိုလ်ကြီး၅ဦးနဲ့တပ်ဖွဲ့ဝင်၈ဦးကိုလည်းအရှင်ဖမ်းဆီးရမိခဲ့တယ်လို့စီရီယက်တိုင်းရဲ့ထုတ်ပြန်ချက်မှဖော်ပြထားပါရယ်။နလာတွင်ထိတွေ့တိုက်ပွဲတွေကနေစစ်ကောင်စီတပ်ဖွဲ့ဝင်၄ယောက်နဲ့နိုင်ငံငယ်တွေနဲ့ဘုံဒီတွေနဲ့အရာရှိကိုင်းပစ်တိုစားတဲ့လက်နက်ခဲ यान ရနေချီတိတ်ဆီရရှိခဲ့တယ်လို့စလိုက်အိုက်ဘက်ကဆက်လက်ပြောပါရယ်။ ပထမလက်နက်ချအညံ့ခံတဲ့သူတွေကတော့လက်နက်ခဲရဲအပြေဆုံးနဲ့ရလာတာပေါ့နော်။ဂျန်နဲ့အညံ့ခံလို့လိုက်လံရှင်းလင်းပြီးတော့သူတို့စီကသိသိရမိတာတွေလည်းရှိတဲ့ဟုသူကပြောပါသေး။နလာတာတိုက်ပွဲတွေတွင်စစ်တပ်ကအဲ့ဒီဒေတာတဝိုက်ကိုလေးချောင်းနဲ့ဘုံကျဲတိုက်ခိုက်တာဘုံဒီပေါင်း90နီးပါးကျဲချတိုက်ခိုက်ခဲ့တာကြောင့်အရက်သား5ခုဦးသိဆုံးပြီး၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရှိရပါသေး။ လက်ရှိမှာလဲပလောဝဒေတာမှာပြန့်ကျဲနေတဲ့စစ်ကောင်စီတပ်သားတွေကိုချင်းတော်လည်းရေးပူပေါင်းအဖွဲ့တွေကလိုက်လံရှာလည်တာပြီးလုံဆောင်နေသလိုစစ်တပ်ကလည်းအဲ့ဒီဒေတာတွေမှာကလတဲမြေချောင်းအတိုင်းတွာလာနေတဲ့သူတွေကိုလေးချောင်းကနေတစ်ဆင့်ဘုံကျဲတိုက်ခိုက်တာတွေလုပ်နေတယ်လို့သိရှိရပါတယ်။ဆက်လက်တည်ဆက်ပေးမဲ့တဲ့ရင်အကြောင်းကတော့ ALP ခွဲထွက်ဥက္ကဋ္ဌစောမြရာဇာလင်းတရဝအပေါင်းဘီကေရီစုတောင်းတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်လွတ်မြောက်ရေးပါတီ ALP ခွဲထွက်အဖွဲ့ဥက္ကဋ္ဌစောမြရာဇာလင်း စောမြယာသာလင်းမှာတရားအပေါင်းဘေးဒုက္ခကင်းရှင်းရေးဆုတောင်းနေကြောင်းသိရပါရယ်ရမန်နီဖေဖာရီ29ရက်မှာ ANP ခွဲထွက်အဖွဲ့ဥက္ကဋ္ဌစောမြယာသာလင်းမှာသူမရဲ့လူမှုကွန်ရက်စာမျက်နှာမှာတရားအပေါင်းဘေးရန်ကင်းရှင်းရေးအတွက်ဆုတောင်းမေတ္တာပို့တာကြောင်ရေးသားထားပါရယ်တရားအပေါင်းဘေးရန်ကင်းကွာချမ်းသာကြပါစေတသီအလုံးတတ်တန်းစီနေထိုင်နိုင်တဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေဟုဆုတောင်းစကားပြောဆိုထားပါရယ် သောစောင်းမြယာဇာလင်းဤစုတော်စကားမှာယမန်နေမင်းရဲ့၈နိုင်သောအချိန်ကစစ်ကောင်စီရဲ့တပ်မှစစ်တွေမျိုးမစီတို့လက်နက်ကြီးပစ်ခတ်၍တိတ်ဆုံးသွားတဲ့ရက်ခိုင်ပြည်သူများနဲ့ထိရိုက်တန်းရာရရှိသူများအတွေ့မိတ္တာပို့ခြင်းဟုသိရှိရပါသည်